ဆိုင်ပြိုရေးမွေးမြူရေးနဲ့ဆယ်များဝန်ကြီးဌာနဆယ်များနဲ့ရေးအတုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကပြည်တော်စုနယ်မြေနေပြည်တော်မှာထိန်းသိမ်းထားတဲ့ရေလောင်တမန်နဲ့ရေရင်တမန်စုစုပေါင်း၁၂ခုရှိရာဒီကနေ့မှာကံရည်ပြတ်မှတ်ချက်ကျော်လွန်ပြီးရေကျော်စီးဆင်းနေတဲ့ရေလောင်တမန်မရှိကြောင်းနဲ့အဆိုပါရေလောင်တမန်များရဲ့ကြံ့ခိုင်မှုအခြေအနေမှာကောင်းမွန်လျက်ရှိပြီးတာဝန်ကျဝန်ထမ်းများနှ